ก็ก็ร้านแหละปะสันชาเนี่ยตัวเดียวผิดตาผิดแต่ตัวปะสันตําโบอย่างน้าแหละปะเนาะเปียปะสันชาอย่างแค่ๆสว่าแหละติ๋เอ่อพี่ว่าไอ้กว่าปะสันสุอ่ะยังหวนต่อไปต้องอ่ะเถอะปะเนาะสรุปดีขึ้นมาတော့อำนาจเตียะเลนี่เนี่ยเออโกนี่เนี่ยโกสุท้ายหาลิปะตะเนี่ยโกตะคู่ลောက်တော့ก้องๆเลวะเมย์สุเปียซ้อมพิเศษชะเปียดีขึ้นมาเวชะไปไล่ตาဟုတ်ฮะเนี่ยไอ้แบรนด์นี่โลจินเนี่ยจาบิปิแล้วตัวไฮเอ็นแบรนด์ปะเนาะเฮน
တဲ့ပုံစံလည်းလောကကွတ်တိတွေ့နေရဖြစ်တဲ့အတွက်ပေါ့နော်ကိုယ်နဲ့လည်းအဆင်ပြေမယ်လို့ထင်နေပြီးွားရင်ကိုကြိုက်တာကြတော့လေဘာနဲ့မှဘလို့မှပြောလို့မရဘူးပေါ့ကိုလိုချင်ဝယ်လိုက်တာပေါ့နော်အဲ့လိုဒါက single ဘဝဆိုတာဒါရခက်ခက်ခက်ခဲပေါ့နော်ပြီးဒီရွယ်ထိ single ဖြစ်နေရဆိုတာဒါအလုံးကကံကောင်းတယ်လို့ပြောရမယ်ပေါ့နော်ဘာဖြစ်လို့ဆိုကိုလုတ်ချင်တာလုတ်လို့ရတယ်ကိုစားချင်တာစားလို့ရတယ်ဘယ်သူမှလည်း permission တောင်းစရာမလိုဘူးပြီးွားရင်ကိုဖြစ်ချင်တာရေကိုပိုင်ဆုံးဖြတ်ချက်နဲ့ဆုံးဖြတ်ချက်ချခွင့်ရတယ်ဆိုတော့လေအာဒါကဟိုဘယ်လိုပြောမလဲကို surprise လုပ်မဲ့သူမရှိလဲကိစ္စမရှိပါဘူးဟင်းဒီရဲ့မှာအဖိုးဖွားမောင်လေးအမေအဖေအကုန်ရှိရပေါ့နော်မရှာသေးရပေါ့ကိုအနေနဲ့လည်းဟိုအခုကလေဟိုဘယ်လိုပြောမလဲဟင်းမိဘတွေကိုလှုပ်ကြွေးလို့ကောင်းတဲ့အချိန်တစ်ခုပဲရှိသေးတယ်အခုမှရောက်လာတဲ့အချိန်တစ်ခုပဲရောက်သေးတယ်ပေါ့နော်ဆိုတော့ဟင်းအနေနဲ့အဲ့လိုမျိုးကိုပတ်စံလေးလည်းအများကြီးရှာချင်သေးတယ်ပြီးွားရင်ကိုယ့်ရဲ့ဘဝလေးကိုဒီထက်ပိုပြီးပြည့်စုံအောင်လုပ်ချင်သေးတယ်ပေါ့နော်ပြီးွားရင်ဟင်းပတ်ဝန်းကျင်မှာအများကြီးပဲဟင်းမောင်လေးပြီးအဖေအမေတို့လည်းဒီထက်ပိုပြီးတော့ဖြည့်ဆည်းပေးစီချင်သေးတယ်ပေါ့ဖြည့်ဆည်းပေးချင်သေးတာဖြစ်တဲ့အတွက်ကိုဘယ်လိုပြောမလဲအပူမရှာတော့ဘူးပေါ့နော်အခုလောလောဆယ်ရတော့ပေါ့နော်ဟင်းဒီအနေနဲ့လည်းဟိုဘယ်လိုပြောမလဲအခုတော့အလုပ်တွေမှာတော်တော်များများတွေ့ရတာလူငယ်လေးအများကြီးတက်လာတဲ့အချိန်မှာမကိုကိုကိုအသက်ကြီးလာပြီဆိုတော့တိလာပေါ့နော်ဆိုတော့ကိုကိုကိုအော်ငါအသက်ရွယ်တစ်ခုရောက်လာပြီပဲအဲ့လိုမျိုးရှောင်တဲ့နေရာရှောင်ရမယ်ကိုလှုပ်တဲ့နေရာလှုပ်ရမယ်ကိုအနေနဲ့ဟိုစကားပြောဆင်ခြင်ရမယ်ကိုတက်နိုင်သလောက်အကောင်းဆုံးဖြစ်အောင်ပေါ့နော်လူကြီးတွေကြားထဲမှာလည်းအဆင်ပြေအောင်နေရမယ်ဆိုတော့ဟိုဘယ်ပြောမလဲအဲ့ idea လေးတစ်ချိန်လုံးဝင်နေရပါတော့เนาะဘာလို့ဆိုငငယ်ဦးငါဆိုရင်တောင်တခုခုလောက်တော့မယ်ဆိုဘယ်တော့မှမစင်စားတော့ပြောချင်ရင်လည်းပြောပလိုက်တာဟိုမစင်စားပဲပြောလိုက်တာပေါ့နော်အဲ့ဒါလူငယ်တုန်းကကြာလောက်လို့ရတယ်အခုတဖြည်းဖြည်းနဲ့ကြီးလာတဲ့ခါမှာဆိုရင်ကို့မှာပတ်ဝန်းကျင်အမျိုးအတိုင်းဝိုင်းပြီးရင်ကို့ရဲ့ဒီပေါ့နော်ပတ်ဝန်းကျင်မှာရှိနေတဲ့သူတွေအများကြီးကို့ကိုကြည့်နေတဲ့သူတွေအများကြီးရှိတဲ့အတွက်အရန် queue ဆိုက်ရတယ်ပေါ့အဲ့ဒါပြီးပို့ပြီး queue ဆိုက်တက်လာတယ်ပြီးွားရင်ကို့အိမ်မားတော့ကလေးပေါ့နော်ဒါပေမဲ့အပြင်သွားရင်လူကြီးလို့နေရတာပေါ့နော်ဆိုမျိုးပေါ့ကစားခွင့်တွေ့ရင်ကစားချင်တာပေါ့နော်ဒါပေမဲ့လည်းကို့ကကို့အသက်ရွယ်ကကြီးနေပြီဆိုတော့ကစားလို့မရဘူးလေနော်ဟုတ်ဒီနေ့မွေးနေ့မှာဟန်ဒီကို wish လုပ်ပေးရတဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ဟန်ဒီနေနဲ့လည်းဒီအမှုပညာလမ်းကြောင်းမှာလည်းအများကြီးဆက်ရှောက်ပါမယ်။အားပေးကြပါအောင်အပိပိတဲ့ဒီကလုံးကျေးဇူးအများကြီးတင်ပါတယ်ရှင်။